မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဇော်သစ်ပါ DPP ရုပ်မြင်သံကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းတွေကပ္ပသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါကင်းနီပြည်နယ်ဘော်လခဲမြို့ရဲစခန်းကရဲတပ်ဖွဲ့ဝင်6ယောက်ဟာလက်နက်ခဲယမ်းအပြစ်အဆုံနဲ့ကင်းနီအမျိုးသားများကာကွယ်ရေးတပ် KNDFC ကိုအလင်းဝင်ရောက်လာတယ်လို့ KNDF ကဇန်နဝါရီ6ရက်ကထုတ်ပြန်ပါတယ်နွေဘာလ21ရက်မှာဘော်လခဲမြို့မှာရဲစခန်းကရဲတပ်ဖွဲ့ဝင်အမျိုးသား3ယောက်အမျိုးသမီး2ယောက်တို့ဟာလက်နက်5လက်ကြီးစံနေနဲ့အလင်းဝင်ရောက်လာပြီးဒီဇင်ဘာ5ရက်မှာရဲတပ်သားအမျိုးသားတယောက်ကမိသားစုနဲ့အတူလက်နက်တစ်လက်နဲ့အလင်းဝင်ရောက်လာတာလို့ဆိုပါတယ်အလင်းဝင်လာတဲ့ရဲတပ်သားတွေကိုပထမအဆင့်အနေနဲ့စီစစ်တာတွေပြုလုပ်ပြီးလက်တလုံးမှာနေဖို့ထိုင်ဖို့စီစဉ်ပေးထားကာသွားချင်တဲ့နေရာကိုပို့ပေးဖို့စီစဉ်ထားတယ်လို့ KNDF ဗဟိုသတင်းနဲ့ပြန်ကြားရေးတာဝန်ခံကပြောပါတယ်ဒါအပြင် KNDF အနေနဲ့အလင်းဝင်ရောက်လာသူတွေကိုစုကျင်းငွေတွေပေးအပ်ခဲ့ပြီးသူတို့ဆန္ဒအတိုင်းသွားလာနေထိုင်ခွင့်ပြုထားတယ်လို့ဆိုပါရယ်။ကင်းနီပြည်နယ်မှာ7/7စစ်စင်ရေးစတင်ပြီးနောက်ပိုင်းကနေဇန်နဝါရီလဆန်းမအထိ KNDF ကိုအလင်းဝင်ရောက်ပြီးဗတ်ပြောင်းခုလုံလာတဲ့စစ်ကောင်စီတပ်သား80နီးပါးရှိပြီလို့ KNDF ကနေသိရပါရယ်ခင်ဗျာ။ရခိုင်ပြည်နယ်ကြောက်တော်မြို့နယ်လမ်းမတော်ကျေးရွာမှာရှိတဲ့ဖျားတောင်အနီးမှာဇန်နဝါရီလ6ရက်မွန်းလွဲ2နာရီကျော်အချိန်ကထောင်ထားတဲ့မိုင်းနှင်းမိပြီးအမျိုးသမီးတယောက်အပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေစီကနေသိရပါရယ်။ဒီနယ်မြေဟာစစ်ကောင်စီစုမိုးထားတဲ့နယ်မြေဖြစ်တာကြောင့်ကြောက်တော့အခြေဆိုင်ကလည်းစစ်ကောင်စီတပ်ကဂျက်တိုက်လေယာဉ်တစ်စီးနဲ့ဘုံကျဲခဲ့တဲ့အတွက်တယောက်သေဆုံးက12ယောက်ဒဏ်ရာရရှိခဲ့ပါသေးတယ်ခင်ဗျာ။ပေါင်းတဲ့မြို့နယ်တွေကကျေးရွာတရာကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေကိုကူညီနေတယ်ဆိုပြီးစစ်ကောင်စီတပ်ကမီးရှို့လိုက်ပါတယ်။ဒီသတင်းကတော့မင်းညိုကပေးပို့ထားပါတယ်ခင်ဗျာ။ကျဲတဲ့ကောင်တွေကောက်ခွဲကျဲတဲ့ကောင်တွေကောက်ရွာတဲ့ကောက်ခွဲတော့ခွင့်မရှိတော့ဘူးလို့။ဗကိုးတိုင်းပေါင်းတဲ့မြို့နယ်တစ်ပုတ်အိုးစုတောင်ခေါက်ကျေးရွာက PDF တွေကိုကူညီတယ်ဆိုပြီးစစ်ကောင်စီတပ်တွေကဇန်နဝါရီလ4ရက်နေ့ကမီးရှို့လိုက်ပါတယ်စစ်ကောင်စီတပ်တွေကအဖွဲ့3ဘက်ခွဲထွက်လာပြီးရွာထဲမှာစခန်းချနေထိုင်ပြီးရွာထဲကအိမ်တွေကိုမီးရှို့သွားခဲ့တာပါသူတို့ထွက်သွားမှတိန့်ဆောင်နေတဲ့ဒေသခံတွေကနိုင်တဲ့လောက်မီးငြိမ်းတက်ကြတာကြောင့်အိမ်အလုံး20နဲ့ဇပကြီးနှလုံးမီးလောင်ပြာချခဲ့ပြီးတခြားအိမ်တွေကိုမီးမကူးခဲ့တာလို့ဒေသခံ PDF တပ်ဖွဲ့ဝင်တစ်ယောက်ကပြောပါတယ်အဲ့တို့၃ဘွဲခွဲလိုက်တယ်ခွဲပြီးတော့မှနိုင်ရင်ရောတပွဲထွက်တယ်တစ်ပုတ်ကိုတပွဲထွက်တယ်ပေါက်ခေါင်းမိုင်တွေကတောင်လက်ကြီးရောတပွဲထွက်တယ်အဲ့တို့ထွက်သွားတယ်ထွက်သွားပြီးတော့မှတစ်ပုတ်တာဝါတိုင်းမှာရှိတယ်ကြံခဲ့တယ်ခွနဲ့ကခွဲထွက်သွားတယ်ခွေးဟာဟိုနေ့လည်း12နာရီခွဲလောက်ပါကြံဝင်လာပြီးတော့မှ10နာရီခွဲလောက်မှစပြီးတော့မှမရှိုးတယ်သူတို့မရှိုးတဲ့အချိန်မှာတော့ရွာသားအလုံးကတော့အကုန်လုံးထွက်ပြီးတော့ပြေးနေကြတယ်တယောက်မှတော့မရှိဘူးအဲ့တော့သူတို့ကစနစ်တကျဒီချာကိုလာပြီးတော့ရည်ရွယ်ချက်ရှိရှိတို့တာပေါ့နေရာ3နေရာလောက်ကခွဲတို့အိမ်အလုံးကြီးအလုံး20ပေါ့စပကြီးက2လောက်အကုန်လုံး20နဲ့2လောက်ပါသွားတယ်ပြီးခဲ့တဲ့နိုဝင်ဘာလကုန်တုန်းကလည်းရွာထဲမှာ PDF တွေလက်ခံထားတယ်ဆိုပြီးရွာကိုတပတ်လောက်ဝိုင်းထားပြီးရွာကအမျိုးသမီးတွေအပါအဝင်လူ50ကျော်ကို5ရက်လောက်တစားကန်အဖြစ်ဖမ်းဆီးထိန်သိမ်းခဲ့ပါတယ်အဲ့လိုဝိုင်းနေဝိုင်းပြီးတော့မှရွာထဲကတစားကန်50လောက်ပေါ်ပြီးတော့မှအဒီရွာထဲမှာအဲ့တော့ဘယ်မှာတရားကျင့်နေစုပေါင်းထားပြီးတော့အဲ့တော့ကတော့သူတို့ခေါ်ရပြီးတော့မှ5ရက်မိမကြည့်တာလည်းလုံးဝရေမချိုးပါဘူးအဲ့လိုတောင်ခမောက်ချေရွာကပေါင်းတယ်မြို့ကနေပေါက်ခေါင်းမြို့နယ်ဘက်ကိုသွားတဲ့လမ်းကနေဝင်ရပြီးဘကိုးရုံမတောင်ချေကချေရွာလေးဖြစ်ပါတယ်စုစုပေါင်းအင်ဂျင်140ကျော်ရှိပြီးအခုလိုမီးရှို့ခံခဲ့ရတာကြောင့်အိမ်20တဲ့ဇပကြီးနှလုံးမီးလောင်ပြာချခဲ့ပါတယ်စစ်ကောင်စီကအာဏာသိမ်းပြီးခရဲကနေ2023ခုနှစ်နိုဝင်ဘာလ30ရက်နေ့အထိအရက်သားအင်ဂျင်9,254လုံးကမီးရှို့ဖျက်ဆီးခဲ့ပြီးစကိုင်းတိုင်းကမီးလောင်တဲ့အိမ်အခြေအတွက်အများဆုံးဖြစ်တယ်လို့ဒေတာပေါ်မြန်မာအဖွဲ့ရဲ့စည်းရင်းတွေအရာသိရပါတယ်ကျွန်တော်မင်းညိုပါခင်ဗျာစင်ကာပူနိုင်ငံမှာတိဆောက်ဆဲအမြန်ရထားလိုင်းဆောက်လုပ်ရေးလုပ်ငန်းခွင်တစ်ခုမှာမြန်မာလူထုမှတအူဇန်နဝါရီ4ရက်နေ့က25ပေလောက်အမြင့်ကပြုတ်ကျပြီးတည်ဆုံးခဲ့တယ်လို့ The Straits Times မှာဖော်ပြထားပါတယ်စင်ကာပူနိုင်ငံဂျူယောင်ဒေတာမှာဇန်နဝါရီလ4ရက်မွန်းလွဲ2နာရီခွဲလောက်ကအသက်28နှစ်အရွယ်မြန်မာလူသမားတဦးကအမြန်ရထားလမ်းဆောက်လုပ်ရေးလုပ်ငန်းခွင်ရဲ့တိဆောက်ဆဲပလက်ဖောင်းအစွန်းကပြုတ်ကျခဲ့တာကြောင့်အလုပ်သမားတွေကအန်တာဖောင်ဆေးရုံကိုပို့ဆောင်ခဲ့ပြီးလမ်းမတိတ်ဆုံသွားခဲ့ပါတယ်။တိတ်ဆုံသွားသူအတွက်ဝန်ထမ်းကြောင်းနဲ့ထောက်ပံ့ကူညီရေးအတွက်လည်းကွန်ထရိုက်တာတွေနဲ့ဆက်လက်လုပ်ဆောင်နေတယ်လို့ကုန်းလန်းပို့ဆောင်ရေးအနာပိုင်တူကပြောပါတယ်။လုပ်ငန်းခွင်အတွင်းမြန်မာအလုပ်သမားတည်ဆုံခဲ့ပြီးတဲ့နောက်အလုပ်သမားတွေဘေးကင်းရေးအတွက်အမြန်ရထားလိုင်းဆောက်လုပ်ရေးလုပ်ငန်းကိုယာယီရဆိုင်ထားမယ်လို့ကုန်းလန်းပို့ဆောင်ရေးဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။ဂျူယောင်ဒေသမှာရှိတဲ့အမြန်မီးရထားလိုင်းဟာစင်ကာပူနိုင်ငံရဲ့တထမမြောက်အမြန်ရထားလိုင်းဖြစ်ပြီး24ကီလိုမီတာရှည်ပြီးဘူရာ24ခုပါရှိက2029ခုနှစ်မှာဖွင့်လှစ်ဖို့စီစဉ်ထားတယ်လို့သတင်းမှာဖော်ပြထားပါတယ်။
မလေးရှားနိုင်ငံပီရက်ပြည်နယ်ကူလာကူယာကီရေပိုင်နယ်အတွင်းမှာအထောက်ထားစာရွက်စာရံမပါရှိဘဲတရားမဝင်ငါဖမ်းနေတဲ့မြန်မာနိုင်ငံသား၃ဦးကိုဇန်နဝါရီ၅ရက်နေ့ကဖမ်းဆီးခဲ့တယ်လို့မလေးရှားကမ်းခြေဆောင်တပ်ဖွဲ့ကထုတ်ပြန်ပါတယ်။ကူလာကူယာကီရေချောင်းညွန်ကြားရေးမှူးအာဇန်ဟာမစ်ဦးဆောင်တဲ့မလေးရှားရေချောင်းကင်လက်ဆက်လီအဖွဲ့ဟာပီရက်ပြည်နယ်ကလမ်ပန်ကျွန်းရဲ့18မိုင်အကွာမှာရှိတဲ့ကူလာကူယာကီရေပိုင်နယ်မှာငါဖမ်းနေတဲ့မတင်ငါဘွယ်ရငါဖမ်းလေတစီတွေ့ရှိတဲ့အတွက်စစ်ဆေးခဲ့ပါတယ်။ငါဖမ်းလေပေါ်မှာတွေ့ရှိခဲ့တဲ့အသက်42နှစ်ကနေ44နှစ်ကြာမြန်မာနိုင်ငံသား3ယောက်ဟာအထောက်ထားစာရွက်စာတမ်းမှာပါရှိတဲ့အပြင်လေဟာလည်းနိုင်ငံသားတွေအလုံးလုံးပိုင်ခွင့်မှတ်ပုံမတင်ထားဘူးလို့ကူလာကူယာကီရေချောင်းညွန်ကြိုင်မှုအာဇန်ဟာမစ်ကပြောပါရယ်ဖမ်းဆီးခဲ့တဲ့မြန်မာနိုင်ငံသား3ယောက်ကိုလူဝင်ကြီးကြပ်ရေးဥပဒေနဲ့တရားစွဲခဲ့တယ်လို့နိုင်ငံသားအလုံးလုံးပိုင်ခွင့်မရှိဘဲလေပေါ်မှာပိုင်ရှင်မပါဘဲအလုံးလုံးကန်ခဲ့တဲ့အတွက်ငါးလုံငန်းဥပဒေနဲ့ပါအရေးယူဖို့ဆောင်ရွက်နေတယ်လို့မလေးရှားကမ်းခြေဆောင်တပ်ဖွဲ့ကထုတ်ပြန်ထားပါရယ်ခင်ဗျာTVB ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားကြရတာပါကျွန်တော်ကတော့ဆွေးတက်ပါကျေးဇူးတင်ပါတယ်ခင်ဗျာ